မင်္ဂလာပါတငယ်ချင်းလေးတို့ရေဒီနေ့မှာထူးထူးခြားခြားလေးဖြစ်ပြီးသင်ခန်းစာအလွန်ပြည့်စုံတဲ့မြန်မာပုံမြင်တစ်ပုဒ်ကိုအတန်ကောင်းကောင်းနဲ့ပြောပြပေးခြင်းပါတယ်ဒီပုံမြင်ကလူတစ်ယောက်မိမိကတက်နီးမသိရသေးချိန်မှာအာခံပြောခြင်းကဘလို့အန္တရာယ်တွေဖြစ်ပေါ်လာနိုင်တယ်လဲမတက်ဘဲတက်တယ်လို့ပြသတဲ့အခါဘဝတစ်ခုလုံးပြုတ်ကျသွားနိုင်တယ်လေဆိုတာကိုတကယ်ပုံဖော်ပြထားပါတယ်။ဖိုးရှိအခစ်တုံးကတန်ရှင်းတောက်ပတဲ့ရေအိုင်တအိုင်ရှိနေတယ်။အဲ့ဒီရေအိုင်ကန်းကလေးမှာတော့ရိုင်းငှက်ကလေးတစ်ကောင်ကနေ့စဉ်ငါးဖမ်းကစားနေတတ်တယ်။ရိုင်းငှက်ကလေးရဲ့အထူးကစားပုံကအရန်အံ့ဩဖွယ်ကောင်းတယ်။ငါးလေးတစ်ကောင်ကိုဖမ်းလိုက်ရင်အပေါ်ကနေမြှောက်တင်ပြီးအောက်ကနေပါးစပ်နဲ့ခံပြီးကစားကနည်းနည်းချင်းစားသွားတတ်တယ်။နေ့တစ်နေ့မှာရွာထဲကကောင်လေးတစ်ယောက်ကဒီကြည့်ကောင်းစရာသဘာဝပညာလေးကိုမတော်တဆမြင်သွားတယ်။ဟာအဲ့ဒါကဘလောက်တောင်စွမ်းအားကြီးတဲ့ပညာမလဲ။ဘယင်ရဲ့ရှေ့မှာပြသလိုက်ရင်လူတွေကစမ်းကြယ်ပါတယ်လို့အံ့ဩမယ်။လို့သူ့အတွေးထဲမှာတခါတည်းခံယူမိသွားတယ်။ဒီလိုယူဆပြီးရွာမှာရှိတဲ့လှံတစ်ချောင်းကိုသူ့ရဲ့လက်ထဲကနေအပေါ်မြှောက်ပြီးရိုင်းလိုပဲအောက်ကနေပါးစပ်ဖြင့်ခံကြည့်လိုက်လှုပ်ကြည့်တယ်။သူပြုတ်လောက်တာကိုလူတွေကအံ့ဩပြီးတယောက်ကတယောက်သတင်းကိုပြောပေးကြတယ်။ရွာမှာကောင်လေးတယောက်အထူးပညာတစ်ခုတက်သွားတယ်လို့ပဲသတင်းကတပတ်တောင်မကြာပဲမြန်မြန်ဆန်ဆန်ဘယင်ထံကိုရောက်သွားလို့ဘယင်ကအမိန့်ချလိုက်တယ်။ကောင်လေးကိုနန်းတော်ခေါ်လာပါ။သူ့ကိုကြည့်ကျင်တယ်လို့မိန့်လိုက်တယ်။နန်းတော်ကိုရောက်ပြီးလူများကြတယ်။ကောင်လေးကလှံကိုမြှောက်ကစားပြီးပါးစပ်နဲ့ဖမ်းပြလိုက်တယ်။အဲ့အချိန်မှာဘယင်ကမေးခွန်းတစ်ခုမေးလိုက်တယ်။ဒီပညာကိုဘယ်ဆရာကသင်ပေးတာလဲဘယင်ရဲ့ဒီမေးခွန်းကကောင်လေးကိုလန့်သွားစေခဲ့တယ်သူကပြင်းမြန်စွာမမှန်မကန်ရှောက်တင်လိုက်တယ်ဆရာမရှိပါဘူးကျွန်တော်ဘာသာတက်နေတာပါလို့ဆရာကိုအာခံပြီးပြောမိသွားတယ်ဘယင်ကโอเคဒါဆိုတင်တက်တဲ့အတိုင်းထပ်ပြပေးပါလို့ပြောလိုက်တဲ့အချိန်မှာကောင်လေးကလှံကိုထပ်မြောက်ပြီးရိုင်းငှက်လိုပဲအောက်ကနေပါးစပ်နဲ့ခံလိုက်တယ်အဲ့ဒီမှာပါးစပ်နဲ့ဖမ်းမမိပဲရှာကိုလှန်ဆူးသွားတယ်နန်းတော်တစ်ခုလုံးလမ်းဖြန့်သွားတယ်ဆရာကိုအာခံပြောခြင်းကြောင့်အသက်တစ်ခုကအဲ့ဒီနေရာမှာပဲအဆုံးသတ်သွားရတယ်တငယ်ချင်းလေးတို့ရေဒီပုံမြင်ကကောင်လေးတစ်ယောက်ရဲ့ဆရာအာခံမှုကြောင့်သူ့ရဲ့အသက်ဆုံးပါသွားရတယ်။တငယ်ချင်းလေးတို့ကသင်ခန်းစာယူပြီးသင်ဆရာမြင်ဆရာကြားဆရာတွေကိုအာခံပြောတာလိန်ပြောတာမျိုးမလုပ်ရဘူးနော်။ဒီပုံမြင်တွေကကောင်လေးရဲ့အဖြစ်အပျက်အကြောင်းကယနေ့ခေတ်မှာပဲမတက်ပဲတက်တယ်လို့ပြသခြင်းတဲ့လူတွေအများကြီးမှာစဉ်းစားစရာအကောင်းဆုံးသတိပေးချက်တစ်ခုပါပဲဒီလိုကောင်းမွန်တဲ့ပုံမြင်လေးတွေနောက်ထပ်ဒီ channel မှာအမြဲတမ်းမပြတ်တမ်းတင်ပေးသွားမှာမို့ဒီဗီဒီယိုလေးကို like comment share subscribe အိုးနှိပ်ပြီးအားပေးခဲ့ပါဦးနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခါဗီဒီယိုမှာပြန်တွေ့ကြမယ်နေကောင်းကျမ်းမာရှိပါစေရှင်